ပြေသူကပြေလို့လိုက်သူကလည်းမိုးဟိုက်တယ်မှန်းသို့တော်လည်းစခန်းစုံဤတိုင်းဒီမြေဒီကဘာကိုကျဲသွေတွေ့လို့လို့ယောဘူးကြည်စွာနဲ့လိုက်လို့ဖြင့်ရှာရပြီဟဲ့ဘယ်သူဘွားပါလိရှူရင်ရဲ့နဲ့မပန်းသာချစ်ရဲ့နဲ့မကျင်သာသည်လူနဲ့ဤလူပါလေခကြီးကမตาခဲ့လေသလားကွယ်မောင်တွင်ငယ်ကွယ်လီသည်ခယုနာရှင်လေးမောင်အတွက်ရေးခုဖြင့်မောင်အတွက်ဝေးဝေးပြင်းသူကပြင်းလို့လိုက်သူကလည်းမောဟိုက်ပြန်မှန်းသို့တော်လည်းစခန်းစုံဤတိုင်းဒီမြေဒီကဘာကုန်းကျဲသွေတွေ့နူးနူးယောဘူးကြည်စွာနဲ့လိုက်လို့ဖြင့်ရာရသည်အော်